finally found a girl that you couldn't impress. Last man on the earth still couldn't get this. You're delusional, boy, you're losing your mind. အားလုံးပဲမင်္ဂလာပါခင်ဗျာခေါင်လက်ကန်းကြီးကိုသွားလေကြတုန်းကရိုက်ခဲ့တာလေးတွေကိုညဝေပေးချင်လို့ပါခင်ဗျာဆိုတော့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုအားပေးကြပါဦးခင်ဗျာကျွန်တော်တို့တည်ခဲ့တဲ့ hotel လေးကတော့ခေါင်လက် Bayfront Resort ဖြစ်ပါတယ်ကျွန်တော်တို့လိုပဲ check-in ဝင်တာနည်းနည်းစောနေရဆိုလို့ရှိရင် hotel မှာရှိတဲ့ library ဒီကို workspace နေရာလေးမှာပေါ့နော်စာအုပ်လေးဖတ်ရင်းနဲ့အခန်းဆောင်လို့ရပါတယ်ခင်ဗျာကဲအခန်းရပြီဆိုတော့အခန်းပြင်သွားပါမယ်အခန်းကစီးဘူးဆိုတော့အခန်းထဲမဝင်ခင်ကန်းကြီးလေးကိုအရင်ဆုံးခဏလမ်းလျှောက်ကြည့်လိုက်ပါသေးတယ်ခင်ဗျာဟိုတက်ကန်းလေးကိုဝင်တော့လုပ်ပေးမယ်ရှိဘူးတယ်ဒီမှာပြန်လေကဲရေချိုးပြီးပြီဆိုတော့ကျွန်တော်တို့ညစာစားဖို့သွားပါမယ်ခင်ဗျာကန်းချိန်သွားရတာဘာလို့ကြိုက်လဲဆိုလို့ရှိရင်တရက်အိတ်လိုက်စားလိုက်တောက်လိုက်ရေကူးလိုက်နဲ့ဒါနဲ့ပဲတန်တရားလည်နေလို့ပါကန်းချိန်ဆိုရင်အရမ်းပြောပါတယ်ခင်ဗျာပြန်မဲ့မနက်မှာကျွန်တော်လေးစိတ်ဆင်းရမှာလဲစောနေတာနဲ့ဟိုတယ်နားမှာရှိတဲ့ Fahala ဆိုတဲ့ coffee shop လေးကိုလည်းတွားလိုက်ခဲ့ပါသေးတယ်ခင်ဗျာအဲ့ coffee ဆိုင်လေးကတော်တော်ကိုလာတာပါကန်းကြီးဘေးမှာထားပြီးတော့ coffee တောက်ရတဲ့ feeling ကအားနဲ့မတူပါဘူးခင်ဗျာရောက်လို့ရှိရင်လည်းသွားပြအောင်သွားခဲ့ပါလို့ပြောချင်ပါတယ်ခင်ဗျာ10 မိနစ်9မိနစ်5မိနစ်အင်ဂျင်နဲ့ထိုင်းမှာအင်ဂျင်နဲ့ပမာမှာအင်ဂျင်နဲ့တူနေအကြောင်းနဲ့ကွယ်လေးစိမ့်နေဟိုတယ်နဲ့ကတနင်္လာနေ့လောက်ကားစီးရမှာဆိုတော့ကဲအချိန်လေးနီးပြီဆိုတော့ကျွန်တော်တို့လေးစိမ့်ကိုတော့ကြတော့ခင်ဗျာအခုကဖူးခက်လေးလေးရောက်ပါပြီအခုဖူးခက်ကနေမှဘိုင်ကောက်ကိုလေးနဲ့ပြန်มาဖြစ်ပါတယ်ခေါင်းစော2ရက်ခေါင်းလက်2ရက်လေပြီးတက်ကလာမျက်နှာကိုတကူလုံးကိုငဲသေးစုပ်ကြက်တက်ဒါပဲတမလိုက်အတူချုံပြောရရင်တော့ခေါင်းစော့ကိုတော့ထိုင်းနိုင်ငံရောက်လို့ရှိရင်တော့လေးတင်ပါတယ်စောက်ရမ်းလာပါတယ်ချောလန်ဒေကဆိုလို့ရှိရင်ဒီဆိုတာစိတ်ပြားနေရာပဲစောက်ရမ်းလာအဲ့ကိုလေးတင်ပါတယ်အခုတော့ကျွန်တော်တို့လည်းပြမင်းတော့ပါအားလုံးစိုးရိမ်ကြည့်လို့ကျေးဇူးတင်ပါတယ် bye